ဒီတူတိုင်းသားအားလုံးမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ကျွန်တော်တို့ Granny ကစစ်စင် area တခုထဲမှာလှုပ်လှုပ်နေတဲ့ KNDF UAV Protection Team ကထုတ်လို့တာဝန်ခံဆရာဦးကြီးရှိကိုကျွန်တော်ရောက်နေပါတယ်အမေရိကန်နိုင်ငံကကျွန်တော်မိတ်ဆွေကိုအောင်သူနဲ့ကျန်တဲ့လူရှင်တူကပြေးပို့ထားတဲ့ပေါင်းသူက7340ကျန်တဲ့လူရှင်တူက7340ကျပ်သိန်း50ကိုဒုတိယအကြော့အကူဖြစ်လာကူညီနေတဲ့ဆရာဦးကြီးတို့လက်ရှိထုတ်လုပ်နေတဲ့လူငယ်တွေဥဆောင်ပြီးတော့တော်နွေတော်လိုင်းရဲ့အချိန်ခုံအမြင့်ဆုံးကာလကိုတွန်းပို့ပြီးတော့အဆုံးသတ်တိုက်ပွဲဆင်နွေးဖို့ပြင်ဆင်နေမှုအပေါင်းလေးအပိုင်းလေးတွေကိုကျွန်တော်မေးမြန်းကြည့်ပြီးတော့သူတို့ဘာတွေလိုအပ်နေတယ်ပြည်သူရှိရအကူအညီနဲ့ပြည်သူကိုဘာတွေတင်ပြခြင်းလဲကျွန်တော်မေးကြည့်တာဖြစ်ပါတယ်ဆရာဦးကြီးစီစဉ်လေးတွေတစ်ချက်တော့ပြောပြပေးပါဗျာကျွန်တော်ဦးကြီးပေါ့နော်ဒီ career UAV production ကပေါ့နော်ဟိုတော်လေးတောင်းတာပေါ့လက်ရှိမှာတော့ကျွန်တော်ကဒီ drone ရဲ့ drone policy ကြီးထုတ်တယ်နောက်ပြီးတော့ဒီကျွန်တော်ဒီလက်လောက်ပေါ့နော်လက်လောက်အပြီးရေပေါ့အဲထုတ်နေရေပေါ့ဒါကတော့ကျွန်တော်ရဲ့ကြောက်ရေးတရှိမှာတာဝန်ယူနေရဲ့အပိုင်းပေါ့နော်နောက်ပြီးကျွန်တော်ဒီ drone ပိုင်းပေါ့နော် drone ပိုင်းမှာလည်းကျွန်တော်ဒီပညာရကျွန်တော်မြန်မာဘူအတွက်ထပ်ပြီးတော့ဒီ upgrade တွေလုပ်နေတယ်ဒါကတော့ကျွန်တော်လက်ရှိမှာတော့ကျွန်တော်ခြားပြလို့မရတဲ့ hire အများကြီးရှိရေပေါ့နော်ဒါတော့ဒါစစ်ရလည်းဖြစ်တယ်ပေါ့အဲဒါတော့ရှိနေကျွန်တော်လုပ်နေရဲ့အနောက်မှာတော့ training ကြရပေါ့နော်လူငယ်တွေပါပဲအကောင်လုံးကတော့ကြိုးစားပြီးတော့လုပ်နေကြရပေါ့ဒီသူလက်ရှိလာမဲ့စစ်စစ်ရေးတွေရှိသေးရပေါ့နော်အဲ့မှာကြီးတော့အသုံးပြုဖို့အတွက်ကျွန်တော်ဒီနောက်မှာလည်းလုပ်နေကြရအများကြီးရှိရပေါ့ဒါမဲ့အခုလက်ရှိကတော့ကျွန်တော်ကဒီထုတ်လို့ရေးမှာကဒီဘာလို့ဆိုတော့ကျွန်တော်ဒီတက်ဖွဲ့တယ်လုပ်နေလို့လည်းမရဘူးပေါ့နော်ဒီဘဘဆိုင်ရမှာလည်းရှိရဲ့ဒီတိုင်းတက်ဖွဲ့တွေရလည်းပါဝင်ကူညီအပြည့်ပြုဖို့လိုအပ်တယ်ပေါ့နော်အဲဒါလည်းလိုရတယ်ကျွန်တော်ဒီနောက်ပြီးကျတော့ college preparation ပေါ့နော် qualification လည်းရည်တည်ရဲ့ဒီတိုင်းတက်ဖွဲ့မှာရှိတဲ့ဒီအပိုင်းမှာလုပ်နေတဲ့ညီကိုတွေလည်းအကုန်လုံးဒီ CC လုံးနဲ့ပြန်ပြီးတော့ကျွန်တော်ပြုစုတည်တဲ့ဒီဆောက်ပြီးတော့မှဒီစစ်စင်ရေးတရားပြန်ပြွဲဖို့လိုရပေါ့နော်အဲ့အတွက်လည်းကျွန်တော်ရှိရတဲ့ဒီတက်ဖွဲ့ထုတ်လို့ဒီတက်ဖွဲ့တော်လကောင်းဒီဂျုံမိုင်းဆိုင်ရာတော်လကောင်းမှလာပြီးတော့ college ပြန်ပါဝင်လုပ်ကြဖို့ပေါ့ကျွန်တော်တော့ဒီတောင်းဆိုတယ်အမှန်လေကျွန်တော်က80လောက်ရမယ့် hire တွေမှာလည်းပို့ပြီးတော့အဆင်ပြေမယ်ပို့လို့ကျွန်တော်မြင်နေပါတော့။ဒါလေးတော့ဒီလုပ်ချင်နေပါတော့။ဒီဒီကဲမှာတခါလေးကျွန်တော်ကပြောပြပေးရအောင်ပေါ့နော်။ဟုတ်ကဲ့ပါဗျာ။ခဏရေ။ထောက်ပံ့ကူညီမှုဖြင့်7သိန်း50ကိုကိုကြီးဦးဆောင်ပြီးထုတ်လုပ်နေတဲ့ UAV Production Team ရဲ့လိုအပ်တဲ့ပုံသီးတွေနဲ့ drop အခုတော့အဆုံးသတ်တိုက်ပွဲအပြီးအနိုင်နှွှဲနိုင်ဖို့လိုအပ်တဲ့အားအရင်ဖြစ်ကျွန်တော်ကူညီပေးပါတယ်ဗျာ။အာလူရှင်ကိုအောင်သူနဲ့လူရှင်များကိုကျွန်တော်ပဲပြန်ကြပြလိုက်ပါမယ်เนาะโอเคစီစီပြန်ပါတယ်ဟုတ်ကဲ့ရပါစီစီအားလုံးပဲမင်္ဂလာပါကျွန်တော် CNDF တိုင်ရဲ့အမှတ်6နေတောင်းထက်ဆောင်နေရေဘော်လူဖြစ်ပါတယ်ကျွန်တော်တို့ဒီ Granny ပြည်နယ်မှာတိုက်ပွဲတွေပြင်းထန်လာတဲ့မြတ်ကျွန်တော်ရှိမှာလိုအပ်ချက်တွေများလာပါတယ်ဒီကလက်နဲ့ခဲရန်နောက်တစ်ခုကတော့ကြီးပါနော် RPG ပေါ့ RPG ဒါ RPG ဒီလိုកောင်မျိုးတွေဟိုလိုအပ်နေရပါနော်ဒါ RPG ကိုထည့်ဒါအပြီးပဲထားပေါ့ဒါအတုပေါ့ကျွန်တော်ကတကယ်အစ်စ်ကိုလိုချင်တယ်ပေါ့နော်တိုက်ပွဲတွင်းမှာကျွန်တော်တို့သုံးနေတဲ့ဟိုအသုံးဝင်မဲ့ဟာမျိုးပေါ့နော်တကယ် RPG အစ်စ်ကျွန်တော်လိုချင်တယ်ဗျာအဲအကြောင်းမလို့ကျွန်တော်တို့ခုကမ်ပိန်းလေးတစ်ခုလုပ်နေပါတယ်အဲ့ဒါကတော့တရင်နှစ်ရယ် KND ရဲ့တရင်နှစ်ရယ် KND ရဲ့တရင်6ရယ်နောက်ဆရာညီတူတက်ပူပေါင်းတော့เนาะဟို project 7ဆိုတဲ့ campaign လေးတစ်ခုရှိပါတယ်အဲ့ဒီမှာဒီသူတို့ကနေပြီးတော့ကျွန်တော်တို့အတွက်ဝိုင်းဝန်းပြီးတော့ပါဝင်ပေးဖို့ကျွန်တော်တောင်းဆိုပါတယ်အဲ့ဒါကိုကျွန်တော်တို့ဟိုညီတူတက် diary ဆိုတဲ့ page မှာပေါ့เนาะဟိုကျွန်တော်တို့ဒီ KND ရဲ့တရင်နှစ်တို့တရင်6တို့က admin နေကိုတိုင်အဲ့ထက်မှာပေါ့เนาะပါပြီးတော့ဟိုအလူငွေတွေကိုတိုက်ရိုက်ဟိုကူညီပေးလို့ရပါเนาะထောက်ပံ့ငွေတွေကိုအဲ့ဆရာညီတူတက်နေဦးဆောင်ပြီးတော့ကျွန်တော်တို့ project 7ဆိုတဲ့ကံပေးလေးတစ်ခုလုပ်နေပါတယ်တရင်နှစ်ရယ်တရင်6ရယ်ပေါ့နော် KND ရယ်တရင်နှစ်တရင်6အဲ့မျိုးပေါ့နော်သုံးခုပေါ့ကျွန်တော်တို့အဲ့တည်းကျွန်တော်ပြည်သူလူထုကနေပြီးတော့ပါဝင်ပြုဖို့အတွက်ကျွန်တော်တို့ကနေပြီးတော့ KND ရယ်တရင်အမှတ်6နေပြီးတော့ကျွန်တော်တို့တောင်းဆိုပါတယ်ဗျာဘုရားမပြေနေဘူးနော်ပြေနေရပါကန်းအဒီဝါအဒီသားထားလိုက်ဒီသားဟုတ်ကဲ့ဒီသားဖလက်ဒီလိုလည်းချပစ်ထားတဲ့ကံလေးလက်ဒီမှာ400ရဲ့ကြီးရဲ့ဥက္ကဋ္ဌကလည်း200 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 200